တာလီကြပါဒီကနေ့စတေမာလာ28ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမတင်ဆောင်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ MU နေမှာတပ်ဖွဲ့ဝင်100လောက်ရှိတဲ့စစ်ကြောင်းနဲ့အာရခတပ်တော်တို့တိုက်ပွဲပြင်းထန်ခဲ့လို့စစ်ကောင်စီတပ်ဖွဲ့ဝင်အလောင်းတချို့နဲ့လက်နက်ခဲယံအများအပြားကိုသိမ်းဆည်းရမိထားတယ်လို့ A ကထုတ်ပြန်လိုက်တဲ့သတင်းကန်ထောင်ကြီးလေရင်ဘုံကျင်းမှုဖြစ်စီမှာအေးတပ်ဖွဲ့ဝင်တွေတည်ဆုံတရားရတာမရှိခဲ့ဘူးဆိုတဲ့တဲ့နဲ့ဘွားမျိုးနေမှာအေးနဲ့စစ်ကောင်စီတပ်တို့ဆက်လက်တိုက်ပွဲတွေဖြစ်ပွားနေတဲ့တဲ့အပောင်းဝင်တခြားစိတ်ဝင်စားစရာကောင်းတဲ့ပြည်တွင်းပြည်ပတဲ့တဲ့တွေကိုတင်ဆက်ပြသပါမယ်ရှင်အမျိုးနေတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်အလောင်းတွေနဲ့လက်နက်ခဲယံတချို့ကိုတင်းစဲရမိထားတယ်လို့အာရခတပ်တော်အေးကတဲ့င်းထုတ်ပြန်ထားပါတယ်စတေမာလာ26ရက်နေ့ကစစ်ကောင်စီတဲ့ရဲ့တကကခငါလက်အောက်ခတရင်တွေဖြစ်တဲ့ခမရ346303309တရင်တွေကထုတ်နှုတ်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်100လောက်ရှိတဲ့စစ်ကြောင်းနဲ့အာရခတပ်တော်တို့ဟာအမ်မြူနေကြောက်စခဲကျွရအနီမှာတိုက်ပွဲတွေပြင်းထန်ခဲ့တာလို့ဆိုပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားအလောင်း9လောင်းနဲ့လက်နက်ခဲယံအပါအဝင်စေသုံးဆောင်ပစ္စည်းတချို့ကိုသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်နောက်ပြီးစတေမာလာ29ရက်နေ့ကလေတိုက်ပွဲဖြစ်ပေါ်ခဲ့တဲ့ကျစကွေးကျရွာအနီးမှာထပ်ပြီးတိုက်ပွဲဖြစ်ပေါ်ခဲ့တယ်လို့ဆိုပါရယ်ဒီတိုက်ပွဲမှာလေစစ်ကောင်စီတပ်သားတချို့ထိခိုက်ပျက်ဆုံးမှုတွေရှိခဲ့လို့စစ်ကြောင်းနောက်ဆုတ်သွားခဲ့တဲ့အတွက်စစ်ကောင်စီတပ်ဝင်တွေရဲ့လက်နက်ခဲယံအများအပြားကိုလေထပ်မံသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်ရခိုင်ပြည်အတွင်းမှာတိမ်ပိုက်ဖို့ကြံရှိနေသေးတဲ့စစ်ကောင်စီတပ်စခန်းအလုံးကိုတိမ်ပိုက်ရရှိနိုင်ရတဲ့အတွက်အာရခတပ်တော်အနေနဲ့ထိုးစစ်တွေကိုအချိန်ဟုန်မြင့်တင်တိုက်ခိုက်သွားမယ်လို့ထပ်ပြီးသတိပေးထုတ်ပြန်ထားပါရယ်မြေပုံမျိုးနယ်ကန်ထောင်ကြီးမြို့ကိုစတေမာလာ25ရဲ့နေကစစ်ကောင်စီကဘုံကျဲတိုက်ခိုက်မှုအတွင်းအာရခတပ်တော် AA တပ်ဖွဲ့ဝင်တွေတစုံတရာထိခိုက်ပြီးဆုံတရားရရှိတာမရှိဘူးလို့အာရခတပ်တော် AA ပြောခွင့်ရသူဥခိုင်သူခါကနရင်စရာသတင်းဌာနကိုပြောပါရယ်ကန်ထောင်ကြီးမှာစစ်ကောင်စီတပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းအာရခတပ်ဖွဲ့ဝင်တွေတည်ဆုံမှုရှိခဲ့တယ်လို့သတင်းတွေထွက်ပေါ်နေတာနဲ့ပတ်သက်ပြီးတပ်တော် AA ပြောခွင့်ရသူဥခိုင်သူခါကိုဆက်သွယ်မေးမြန်းရမှာသူကအခုလိုပြောဆိုသွားခဲ့တာဖြစ်ပါရယ်အဲ့ဒီသတင်းဟာအမှားဖြစ်ပြီးတော့ကန်ထောင်ကြီးမြို့ဘုံကျဲဖြစ်စီမှာအေးအေးတပ်ဖွဲ့ဝင်တွေတေဆုံထိခိုက်တံရရတာလုံးဝမရှိဘဲနဲ့တေဆုံသူတံရရသူတွေဟာကလေးငယ်တွေနဲ့အယက်သားတွေဖြစ်ပါတယ်လို့သူကဆိုထားပါတယ်။အဲ့ဒီနေ့ညနေ၄နာရီလောက်ကစစ်ကောင်စီကဂျက်တိုက်လေရင်တစီနဲ့ကန်ထောင်ကြီးမြို့ကိုနှကြိမ်တိုင်းတိုင်းလာရဘုံကျဲချခဲ့ကအရခတက်တော်ကရဲဘော်အများအပြားကြာဆုံးသွားခဲ့တယ်လို့မီဒီယာတချို့အပါအဝင်လူမှုကွန်ရက်စာမျက်နှာပေါ်မှာရေးသားဖော်ပြနေကြပါတယ်။စစ်ကောင်စီကပုံကျတဲ့အခါမှာအယက်သားတွေတည်ဆုံမှုကိုဖုံးကွယ်လိုတဲ့အတွက်ကျွန်တော်တို့တပ်ဖွဲ့ဝင်တွေတည်ဆုံလဲဆိုပြီးစစ်လော်ဘီတွေကသတင်းအမှားတွေကိုထုတ်လင်းနေတာရှိတယ်လို့ဥခိုင်သူခါကပြောပါတယ်တန်တွင်နဲ့ကွာကာလန်ဘော်ကကြေရော့တခုအနီးမှာစတေမာလာ29ရက်နေ့မှာလေတိုက်ပွဲတွေဆက်လက်ဖြစ်ပွားခဲ့တယ်လို့သတင်းရရှိပါတယ်တိုက်ပွဲဟာကြောက်ပစက်ကြေရော့အနီးမှာမနက်9နာရီလောက်ကထပ်မံဖြစ်ပွားပြီးတော့နေ့လယ်တနားရီလောက်မှာတော့တနက်တန်တွေရပ်တန့်သွားတယ်လို့ဒေသခံတယောက်ကပြောပါရယ်ရခိုင်မှာတိုက်ပွဲတွေဟာတရေပိုင်းတွေအတွင်းထပ်မံဖြစ်ပွားလာရမှာဂွားမျိုးနေနဲ့အမ်မျိုးနေတွေမှာပြင်းပြင်းထန်ထန်တိုက်ပွဲဖြစ်ပွားနေပြီးစစ်ကောင်စီကလေကြောင်းကိုအဓိကထားပြီးအုံပြူတိုက်ခိုက်နေတယ်လို့သိရပါရယ်စစ်ကောင်စီဟာတိုက်ပွဲတွေဇက်တိုက်ဖြစ်လာပြီးနောက်တန်တွဲဂွားကာလန်ဘော်ကဆက်သွားဂိတ်ကျွေးချိုင်ဂိတ်ပပြူချောင်းဂိတ်နဲ့ကလပြင်းဂိတ်တွေမှာအရင်ကထက်လုံခြုံရေးကိုတုံ့ပြန်ချထားတယ်လို့ဆိုပါရယ်ဒါအပြင်ဒေသခံပြည်သူလူထုအပေါ်စစ်ဆင်မှုတွေများလာပြီးကြံကြံတန်းတန်းဆက်ဆံလာတယ်လို့ဆိုပါရယ်စစ်ကောင်စီဟာဂွားမျိုးနဲ့မှာဖြစ်ပွားနေတဲ့တိုက်ပွဲထင်းမှာအထူးအခက်အကြဆုံးများနေတဲ့အပြင်စခန်းတွေလည်းတစ်ခုပြီးတစ်ခုနောက်ဆုံးနေရတာကြောင့်ပြည်သူတွေရဲ့ကြေးရော်တွေနဲ့တောင်တန်းတွေကိုလင်းရင်တွေနဲ့ပုံကြည့်တာလက်နက်ကြီးနဲ့ပစ်ခတ်တာတွေရက်ဆက်ပြုလုပ်နေပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတပုတ်အနေနဲ့ကတော့ရာဂီမုံတိုင်းကြောင့်မြန်မာနိုင်ငံကမြို့ပေါင်း80ကျော်လောက်ကလူပေါင်းတသန်းကျော်လောက်ရေဘေးသင့်ခဲ့ရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနိုင်ရေးယုံ UNOCHA ကစတင်ဘာလ29ရက်နေ့မှာထုတ်ပြန်ပါတယ်။ရေဘေးသင့်ခဲ့တဲ့မြန်မာနိုင်ငံမှာမြို့နေပေါင်း330ရှိတဲ့ထဲကရေဘေးသင့်တဲ့မြို့နေ80ကျော်ရှိခဲ့တယ်လို့ UNOCHA ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။ရည်ကြည်ရှင်မှုနဲ့မြေပြိုမှုတွေကြောင့်လူပေါင်း360ကျော်တည်ဆုံခဲ့ပြီးလူတရာကျော်ပျောက်ဆုံးနေစေဖြစ်တယ်လို့ UNOCHA ကထုတ်ပြန်ထားပါတယ်။နေပြည်တော်အပါအဝင်နိုင်ငံရဲ့ထဝက်ကျော်လာဟာရေဘေးတံခံခဲ့ရပြီးမိုးအဆက်မပြတ်ရောတုံးမှုတွေနဲ့မြေချောင်းတွေရဲ့အနေအထားတွေကြောင့်ဒ
တချို့ဒေသတွေမှာထပ်တလဲလဲမြေကြီးကြီးမှုတွေဖြစ်နိုင်တယ်လို့ထုတ်ပြန်ချက်မှာရေးသားထားပါတယ်။စာနယ်ရိပ်ခါတောက်ရဲအမိုးအကာနဲ့ချော့ဖွဲ့တာအပါအဝင်အရေးပေါ်အကူအညီတွေကိုရေးပေးတဲ့ပြည်သူတချို့စီကိုပေးပို့ထားပြီးဖြစ်တယ်လို့ UN OCHA ကထုတ်ပြန်ထားပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အော်တိုဘားလ9ရက်မှာတိုက်ခိုက်ခဲ့တဲ့အကြံဖတ်သမားတွေနဲ့အီရန်ကထောက်ခံသူတွေပေါ်ဆင်းရဲနေတဲ့တိုက်ပွဲမှာအစ္စရေးကအနိုင်ရနေတယ်လို့အစ္စရေးဝန်ကြီးချုပ်နေတန်ရာဟုကမနေ့ကပြောလိုက်ပါတယ်။နယူးယောက်ကုလသမဂ္ဂရုံးချုပ်မှာကျင်းပတဲ့အထွေထွေညီလာခံမှာအစ္စရေးဝန်ကြီးချုပ်ကမင်းခွန်းပြောတဲ့အခါထိတ်သိမ်းပြောကြားခဲ့တာပါ။တိုက်ပွဲတွေဖြစ်ပေါ်နေတဲ့လေဘနွန်နေဆက်မှာအစ္စရေးကနိုင်အောင်တိုက်ခိုက်ပြီးအစ္စရေးမြောက်ပိုင်းကဒေသခံတွေသူတို့နေအိမ်တွေသူတို့ပြန်နိုင်အောင်လှုပ်ဆောင်မယ်လို့နေတန်ရာဟုကပြောပါတယ်။ဟာမတ်စ်တွေဟာရှုံးရမှာဖြစ်ပြီးဂါဇာဒေသတွင်စစ်ပွဲအပြင်းအထန်မှုအပိုင်းမှာဟာမက်တွေပါဝင်မှာကိုသူလက်မခံနိုင်ဘူးလို့လည်းသူကပြောဆိုခဲ့ပါတယ်။အခုလိုမင်းခွန်ပြောကြားချိန်မှာညီလာခံခမ်းမထဲမှာထောက်ခံသူတွေရောလောင်ပြောင်သူပါရှိနေတယ်လို့နေတရာဦးခမ်းမထဲဝင်လာချိန်ကလေကုလသတမန်အများအပြားခမ်းမထဲကနေထွက်ခေါ်သွားခဲ့ကြပါတယ်ရှင်။ Order please.နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinjaya.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးဇူးမှရှင်လင်းကြပါစေရှင်။